ကျွန်တော်ခုပြမှာက Xiaomi ရဲ့ Mibro GS Pro ပေါ့နော်ဒီကောင်လေးကိုကျွန်တော်ခုနကဓာတ်နဲ့ဖြတ်လိုက်ပြီပေါ့သူကအဓိကဘာတွေလဲ316 liter stainless steel case dual core 2-in-1 chip 9 exit motion sensor ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့6 exit လောက်ပဲပါတာပေါ့နော်ဒီကောင်အခု9 exit ပါတယ်ပြီးတော့ 4PD heart rate monitoring ပြီးရင်နောက်တစ်ခုက GS Pro ဆိုတဲ့အတိုင်း GPS satellite positioning ပါမယ်ပြီးရင်သူက AMOLED screen နဲ့ပါမယ် Bluetooth phone call ရမယ် Sport mode က105ခုထိရမယ်ဘယ်နှစ်ရက်ကြာမလဲဆိုရင်20ရက်ထိ battery life ရပါမယ်တဲ့ waterproof ကတော့580 ml 5 မီတာထိပဲရမယ်ဆိုတော့ကျွန်တော်တို့ရေကူးဖို့လို့အတွက်တော့ recommend မပေးပါဘူး okay အဲ့တော့ခုနကျွန်တော်ဖောက်ထားပြီးသားဆိုတော့ဖွင့်ကြည့်ရအောင်ဒါလေးကဘူးရဲ့ပတ်လည်မှာမြင်ရတဲ့အနေအထားဖြစ်ပါတယ်ဒါဘူးရဲ့ပတ်လည်မှာမြင်ရတဲ့အနေအထားပေါ့နော် okay အဲ့တော့ကျွန်တော်တို့ဖွင့်ကြည့်မယ်ပေါ့နော်ဒီလိုမျိုးလေးထွက်လာပါပြီထွက်လာတော့ဆွဲမလိုက်တော့ဒီဘေးမှာအသွင်ကြိုးတော့ဂျူဝဲ strip ပေါ့နော်ကြိုးပေါ်ကနှစ်ခုပါပဲအသွင်ကြိုးကဒီမှာ okay ပြီးတော့နောက်တစ်ခုသူကဒီမှာ user manual ပေါ့နော်ဘာညာတာတကနေချကွာစီမြေပဲစောက်လို့ဖျုံမှုပေါ့English လို့ရေးထားမယ်ဒီမှာဘာသာစကား1မျိုး2မျိုး3မျိုး4မျိုး5မျိုး6မျိုး9မျိုး10မျိုးဘာသာစကား10မျိုးနဲ့ manual ပုတ်ပါမယ်သင်ကြားတော့ application တောင်းပြီးကျွန်တော်တို့ကချိတ်ဆက်ရုံပါပဲအဲ့တော့ okay ဒီမှာဆိုလို့ရှိရင်ဒါဘန်းနှစ်ခုပါတာပေါ့နော်ကျွန်တော်တို့ဒီကျိုးကိုဖြုတ်ပြီးလဲလို့ရမယ်ကျိုးပို့တစ်ခုတည်းဒီမှာပါကျိုးလေးကနှစ်ခုပေါ့နော်ဒါလေးကသူ့ရဲ့နောက်ကျိုးဖို့တစ်ခုပါဒါကတော့မူလာကျိုးဖို့အဟောင်းပေါ့သူ့ရဲ့ဒီ body ဒါဒီဟာကဒီ case လေးကိုသူက stainless steel နဲ့လောက်ထားတယ်သူ့ရဲ့ steel grade က316လို့ပြောရပေါ့နော်ကျန်တာတော့ကျွန်တော်တို့ silicone ကျိုးပါပဲsilicone ကြိုးအပြော့သားနဲ့သူကခလုတ်ကိုဖြုတ်ပြီးတော့လဲအလွယ်တကူလဲလို့ရမယ်ပေါ့နော်ဒီနောက်မှာကျွန်တော်တို့ click ကလေး release လုပ်လိုက်တာနဲ့ရပြီပြန်တက်မယ်ဆိုရင်လည်းအင်မတန်မှလွယ်ပါတယ်ဒါလေးကိုထည့်ပြီးတော့ခလုတ်ကလေးကိုဆွဲပြီးသူ့နေရာလေးနဲ့သူဝင်အောင်ဖိချလိုက်ရုံပါပဲကင်မရာကြည့်ပြီးလုပ်နေဆိုရသွားပြတ်နိုင်ခြေရှိလားဆိုအားနဲ့ဆိုရင်ပြတ်နိုင်ခြေရှိရတော့ဒါပေမဲ့တော်တန်လောက်ကတော့အကျန်းခံပါတယ်သူ့ရဲ့ case ကလည်းဘောဘာချာရှိရဲ့ကျိုးတွေကလည်းပေါ့ပါရှိရဲ့ဒီနေရာလေးတစ်ချက်ပဲ okay အဲ့တော့ဒါကိုကျွန်တော်တို့ချိတ်ဆက်ကြည့်မယ်နော်ဒီ Mibro GS Pro လေးကိုကျွန်တော်တို့ချိတ်ဆက်ကြည့်ပါမယ်အဲ့တော့ကျွန်တော်တို့ကချိတ်မယ်ဆိုရင် Mibro GS Pro ရဲ့ manual ထဲမှာပါတဲ့ဒီနားမှာ Mibro Fit application နဲ့ကျွန်တော်တို့ချိတ်ဆက်ရမယ်ပေါ့နော်ဒါလေးကိုကျွန်တော်တို့ scan ဖတ်ပြီးတော့ချိတ်ဆက်ရမှာဖြစ်တဲ့ကျွန်တော်ကတော့လောလောဆယ် Mibro Fit application လေးကို down ပြီးသားရှိရပေါ့နော် down ပြီးသားရှိရဆိုတော့ကျွန်တော်ဒီကောင်လေးကို down လိုက်မယ်ကင်မရာနဲ့တစ်ချက်စမ်းပြီးတော့အဲ့ဒီ link ကိုသွားမယ်ဆိုရင်လည်းသွားလို့ရမယ်ပေါ့နော်ဒီ application မယ်နော်ကျွန်တော် down ထားတဲ့ application မယ်နဲ့ okay အဲ့တော့ဒီ application နဲ့ကျွန်တော်ချိန်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကလောလောဆယ်ဘာအကောင့်မှမဖောက်ရသေးတဲ့ဖုန်းပေါ့ဖုန်းဆိုတော့ကျွန်တော်တို့ agree လုပ်မယ် region နေရာမှာကျွန်တော်တို့မြန်မာဆိုတော့မြန်မာကိုရွေးပေးပါမယ်
အဲ့တော့မြန်မာဆိုတော့ကျွန်တော်တို့မြန်မာကိုရွေးမယ်ပေါ့ဗျာ MYANMA ရှိလားမြန်မာစာနဲ့ကတော့ပါမှာမဟုတ်တယ်သိကြတယ်ဟုတ်ပါတယ်အဲ့မှာမြန်မာကိုကျွန်တော်တို့ရွေးလိုက်မယ် Okay service area မှာမြန်မာလို့ရွေးပြီးကျွန်တော်တို့က account ကို Google နဲ့ဝင်မလား Facebook နဲ့ဝင်မလားWeChat နဲ့ဝင်မလားဒီကောင်လေးရပါလိုက်တရုတ် application ပဲကျွန်တော်နာမည်မေ့နေတာ Okay အဲ့တော့ကျွန်တော်က Google နဲ့ပဲဝင်လိုက်မယ်ပေါ့နော် Google နဲ့ပဲဝင်မယ်ဆိုတော့ line လေးကိုခဏစောင့်မယ် Okay ဝင်ပြီဆိုလို့ရှင် I know ပေါ့နော်အဲ့တော့ mailbox ကိုချိန်မှလားဗလားညာလား account security အတွက်ဆိုတော့ okay လောလောဆယ်မချိန်သေးဘူး determine allow ဘာမှမဆို allow တော့အရင်လုပ်ပေးလိုက်မယ်ပေါ့ okay အဲ့ဒါဆိုပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီ Mibro နဲ့ GS Pro နဲ့စပြီးချိန်ပါတော့မယ်ဆိုတော့ကျွန်တော်ဒီမှာဖွင့်လိုက်ပြီပေါ့ sticker ကိုအရင်ခွာလိုက်တယ်ခွာပြီးတော့ power ဖွင့်မယ်ပေါ့ဗျာ power ဖွင့်မယ်ဆိုတော့သူကနံပါတ်1ကို2စက္ကန့်နှိပ်ဆိုတော့ဒီဟာက power ခလုတ်ပေါ့ဗျာနှိပ်ထားလိုက်မယ်အဲ့တော့ကျွန်တော်တို့သူ့အားလေးတော့ကျွေးဖို့လိုပြီထင်ပါတယ်အားလေးကျွေးဖို့လိုပြီဆိုတော့ကျွန်တော်အားလေးကျွေးမယ်ပေါ့အားလေးကိုဒီလိုလေးကျွေးလိုက်မယ်လက်ဆက်တော့အားလေးကိုတစ်ချက်ကျွေးလိုက်မှပွင့်သွားတယ်ဘောမျိုးဖြစ်နေပြီဒီမှာအညာတာကနေကြကွာစီဘာသာစကားပေါင်းစုံနဲ့သူစပြီးထွက်လာပြီပေါ့နော်ထွက်လာပြီဆိုတော့ကျွန်တော်တို့ကဆက်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာသာစကားတွေရွေးလို့ရမယ်ဘာဘာသာစကားတွေရွေးလို့ရမလဲကျွန်တော်အောက်ကိုတစ်ချက်ဆက်ဆင်းကြည့်မယ်ပေါ့မြန်မာလိုများပါမလားလို့ခုနမြန်မာဆိုတာရွေးလို့ရခဲ့တော့လေ Okay အဲ့တော့ကျွန်တော်တို့ English လိုပဲရွေးပါမယ်အဲ့တော့ဒီမှာ scan ကုန်းနဲ့သူ download ချခိုင်းပြီချိန်ခိုင်းပြီပေါ့ချိန်ခိုင်းပြီဆိုတော့ကျွန်တော်ဒီမှာဒီဖုန်းရဲ့ဒီနေရာမှာ scan ကုန်းလေးကိုနှိပ်လိုက်တော့ဒီလိုလေးထွက်လာတယ် Okay အဲ့ဒါလေးနဲ့ချိန်ပါမယ်ချိန်နေပါပြီpain successfully ပေါ့နော် Okay အဲ့တော့တစ်ချက်နှိပ်မယ်ပေါ့ Okay allow ပဲလောက်လိုက်ပြီဆိုတော့သူကဒီမှာလောလောဆယ် update ဝင်နေတယ်ဆိုတော့ကျွန်တော်တို့က update ကိုပေးမှရမယ်ပေါ့အဲ့ဆိုလာတယ်ဗျ update ကိုပေးမယ် update ပေးလိုက်ရင်ကြာတော့မှဆိုတော့ကျွန်တော်ပြီးမှပေးမယ်လောလောဆယ်ဒီမှာကြည့်ဒါ detail လေးမြင်နေရတယ်ပေါ့နော်ဒါဒီ wave တွေကိုလည်းမြင်ရမယ်နော်တော်တော်လေးမဆိုးဘူး quality ကောင်းနဲ့ always on display လေးရတယ်အဲ့တော့လောလောဆယ် successful လောက်ပြီးတော့ update ကိုမပေးသေးဘူး video ဆက်ရမယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဒီအောက်ကခလုတ်လေးကတော့ sport version ဖြစ်တဲ့အတွက်သူကတန်းနှိပ်လိုက်တာနဲ့ဒီမှာကျွန်တော်တို့ sport mode ကိုတန်းဝင်သွားမယ်ပေါ့နော်ဒါလေးက sport mode ထဲကိုတန်းဝင်တဲ့ခလုတ်ကလေးဖြစ်ပါတယ်နော် Okay အဲ့တော့ဒါလေးကိုထပ်ပြီးတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ setting ထဲကိုသွားပြီးတော့ display မှာကျွန်တော်always on display လုပ်ကြည့်မယ် lock screen ကို10 second မလုပ်30 second လုပ်လိုက်မယ်automatic လုပ်လိုက်မယ် day night တွေကို always on display လုပ်လိုက်မယ် style မှာကျွန်တော်တို့ကရွေးလို့ရပြီ always on display style ကိုကျွန်တော်တို့ရွေးလို့ရတယ်ပေါ့နော်ကျွန်တော်တို့ဘယ်ပုံစံရွေးချင်လဲဒါဆိုရက်စွဲနဲ့
9နဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ခြေလမ်းနေ battery percent နေပါမြင်ရမယ်ဒါကတော့ရိုးရိုးကျွန်တော်တို့ analog နိုင်ပုံစံလေးတွေပေါ့ဒီပုံစံလေးပိုလာတယ်နော်နောက်ဆုံးကဒါလေးလည်းလာတာပဲဒါထိတ်ဆုံးဟာလေးကိုကျွန်တော်ရွေးလိုက်ပါမယ် rise to show ဆိုရင် always on display disable in sleep period okay ပြီးတော့နောက်တစ်ခုဘာတွေပါမလဲဒီထဲမှာ application တွေပါမယ်ကျွန်တော်တို့ stroke pressure ပေါ့နော် pressure တိုင်းတာပါမယ်တိုင်းလာမသိ measuring လုပ်နေတယ်အဲ့တော့ကျွန်တော် pressure လောလောဆယ်55ပေါ့အဲ့တော့ okay ဒီဟာဆိုလို့ရှိရင် always on display on သွားပြီအဲ့တော့ကျွန်တော်တို့ဘာ function တွေပါသေးလဲကျွန်တော်တို့တစ်ချက်ကြည့်မယ်သူ့ရဲ့ built in ပါတဲ့ watch face တွေပေါ့နော် watch face မှာကတ်ထဲကိုကျွန်တော်တို့ခဏနေဝင်ကြည့်ပါမယ်နော်ခုတော့သူ့ရဲ့ original ပါတဲ့ watch face ပဲပြီးရင် sleep monitoring mode ပါမယ်တရက်ကိုဘယ်နှစ်နာရီဘယ်လောက်အိပ်တယ်ဒါဆိုလို့ရှိရင်ဘာဖြစ်မလဲ main ကလေးတွေစက်ကဲဟာအတွက်ဖြစ်မယ်ပေါ့နော် okay ပြီးတော့ဒီမှာတော့ calculator ပါမယ် Mibro မှာတော့ calculator ပါမယ် calculator နှိပ်ရတာကျွန်တော်အတွက်တော့ငါ3 plus is equal to တေးသေးလေးဒီမို့ပါလီကာလေးပေါ့နော်အဲ့တော့ပြီးတော့ weather app တွေပါမယ်ဒါဖုန်းပြောလို့ရမယ် alarm ပေါ့နော် sorry ဒါ alarm ပြီးရင်ဒီမှာalarm နဲ့ထည့်ဝင်သွားတော့ပါ content တွေမြန်မာလိုမြင်ရမလားမသိဘူး content တွေကျွန်တော်တို့ဖုန်းခေါ်ကြည့်လို့ရမယ်ပေါ့ကျွန်တော်လောလောဆယ်ကျွန်တော်ဒီဖုန်းထဲမှာ sync ကတ်ထည့်မထားတော့ခေါ်မရဘူးဒါပေမဲ့ तू ကတော့ဖုန်းလက်ခံခေါ်လို့ရတယ်ဖုန်းပြောလို့ရတဲ့ function တွေပါတယ် timer ပေးလို့ရမယ်ကျွန်တော်တို့ must တက်ထားရလားဘာလားညာလားဆိုတော့ကျွန်တော်တို့ timer တွေပေးလို့ရမယ်ပြီးတော့ဒါဆိုလို့ရှိရင် answer တော့ဘယ်လိုဆိုမကျွန်တော် answer တော့ဘယ်နှလုံးထိထားမလဲ9လုံးဆို9လုံးမတစ်လုံးဆိုတစ်လုံး answer တော့ပြစ်ကြည့်လို့ရမယ်ပေါ့ wall clock တွေထည့်လို့ရမယ်ပြီးရင်ဒါဆိုလို့ရှိရင်ဒါ air pressure တိုင်းတာပါမယ် air pressure ဆိုတော့ကျွန်တော်တို့တောင်းတက်မိတ်ဆွေတွေအဆင်ပြေမယ်ထင်တယ်နော်တောင်ပေါ်ဒေတာတွေတက်တဲ့မိတ်ဆွေတွေအဆင်ပြေမယ်ပြီးတော့ NFC တက်ပါမယ်ပြီးတော့ calendar ကြည့်လို့ရမယ်တော်တော်များများပါပါတယ် phone finder တွေ oxygen SpO2 တိုင်းတာတွေ heart rate တိုင်းတာတွေ sleep test တိုင်းတာတွေပါတယ်ဗောနော် okay အဲ့တော့ဒါကျွန်တော်တို့သူ့ရဲ့ application တွေကိုတစ်ချက်ဝင်ကြည့်မယ်ကျွန်တော်တို့ဒီမှာ weight chain တွေဘာတွေပေးထားလို့ရမယ် woman hat ပေးလို့ရမယ်ပြီးရင် etiquette ထဲမှာကျွန်တော်တို့ဒါတွေ heart rate လား SpO2 sport record sleep pressure ဘာညာတွေတိုင်းလို့ရမယ်ပေါ့ပြီးရင် device ထဲမှာဆိုလို့ရှိရင်ဒါကျွန်တော်တို့သွားလိုက်မယ်ဆိုလို့ရှိရင် battery percentage ဘယ်လောက်လဲဆိုတော့ကျွန်တော်တို့မြင်ရမယ်ဒီနေရာတွေမှာကျွန်တော်တို့စီမံခန့်ခွဲလို့ရမယ် watch face ကိုကျွန်တော်တို့ကြိုက်တဲ့ watch face design တွေ download ချလို့ရမယ်ပေါ့okay installation လုပ်ကြည့်မယ်ဒီမှာသူတက်လာမယ်ပေါ့ဗျာအဲ့တော့ဒီမှာ download ချနေပြီ installing လုပ်နေပြီဒီဘက်ကိုအခုကျွန်တော် download လိုက်တဲ့watch face လေးတက်လာပဲပေါ့ဗျာတက်လာပါပြီเนาะဒီမှာဒါဆိုလို့ရှိရင်
ဒါကျွန်တော် watch face ကိုချိန်ပြီးသားဖြစ်သွားပြီပေါ့ဒီမှာ watch face ကိုချိန်ပြီးသားဖြစ်သွားပြီ okay အဲ့တော့ watch face တွေလည်းတော်တော်များများစုံပါတယ်เนาะဒီ watch face လေးတွေလာတယ်အဲ့ဘန်ဆိုကျွန်တော်တို့ကြိုက်တဲ့ပုံတွေနဲ့ထည့်လို့ရတာရှိမယ် notification မှာကျွန်တော်တို့ကon လို့ရမယ်ပေါ့နော် notification on လဲဆိုလို့ရှိရင်ကျွန်တော်တို့ဘာတွေ on မလဲဆိုတော့တစ်ချက်ရွေးရမှာပေါ့ကျွန်တော်ကတော့များတော့ဖြင့်notification ကို off ထားလေးရှိရယ်ပြီးလို့ရှိရင် call လို့ဘာညာအတွက်လည်းပဲကျွန်တော်ဖွင့်နေပေါ့ပြီးရင်နောက်တစ်ခု sleep setting မှာဆိုလို့ရှိရင်ကျွန်တော်တို့ဘယ်ချိန်အိပ်မယ်ဘယ်ချိန်ထားရဲဆိုတော့ကိုယ့်ရဲ့ schedule လေးကိုထည့်ထားလို့ရတယ်ပြီးရင်ဒီမှာသူက drink water reminder ပေါ့နော် reminder တွေပေးလို့ရတယ်distance view travel reminder ဒီ reminder 6ခုပေးလို့ရတယ်ဆေးတောက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဘယ်ချိန်ပါဆေးတောက်မယ်ဆိုတာတွေကျွန်တော်တို့ပေးလို့ရမယ်အားကစားလုပ်ရမယ့်အချိန်တွေရေတောက်ရမယ့်အချိန်စာဖတ်တဲ့အချိန်တွေဒီအချိန်6ခုကိုကျွန်တော်တို့တိကျခေါင်းစဉ်လေးတွေနဲ့ထည့်လို့ရမယ်ပေါ့ပြီးတော့ဒီမှာဒါကျွန်တော်တို့ continuous heart rate on လို့ရမယ် blood oxygen SpO2 တိုင်းလို့ရမယ် pressure ပေါ့နော်ဒီ pressure ကကျွန်တော်တို့က stress level တိုင်းတာပါနော် stress level မြင့်နေလားနှိမ့်နေလားheight ဖြစ်နေရဆိုလို့ရှိရင်တော့ဒါကျွန်တော်တို့အနားယူရမယ်ပေါ့နော်ပြီးလို့ရှိရင်ဒါကျွန်တော်တို့ထိုင်တာများပြီဆိုလို့ရှိရင်သူထဘာညာလမ်းလျှောက်ဆိုတာမျိုးတွေသူပြောပါမယ် motion ဒီဟာကိုကျွန်တော်တို့ on ပေးခြင်းအပြင်ကျွန်တော်တို့လေ့ကျင့်ငယ်လုပ်တာဘာညာဆိုသူကသူ determine လုပ်ပြီးတော့သူရွေးချယ်ပြီးတော့လုပ်ပေးမယ်ပေါ့ဒါဆိုလို့ရှိရင် sport mode ထဲကိုတန်းရောက်မယ်တစ်ချက်နေလား outdoor run လား outdoor run ဆိုလို့ရှိရင်ဒါကျွန်တော်တို့ကGPS နဲ့အလုပ်လုပ်မှာဖြစ်ပါတယ်เนาะဒီမှာဆိုလို့ရှိရင် GPS စပါပြီเนาะ GPS စပါပြီ goal လို့နှိပ်လိုက်တာနဲ့ကျွန်တော်တို့စပြီး outdoor run ပြေးလို့ရပြီလမ်းလျှောက်မှာလားတောင်တက်မှာလားဘာလားညာလားကျွန်တော်တို့ဒီမှာရွေးချယ်ကြရရှိရဲ့ sport mode ကသူ့မှာအားလုံး105ခုတောင်ပါတယ်လို့ပြောပါတယ်နေရှောစီးတာတွေ relax လုပ်နေတဲ့အချိန်တွေတောင်သူကပါ relax ဆိုလို့ရှိရင်ဒါကျွန်တော်တို့မြားပြစ်မှာလားဒါမှမဟုတ်ငားမြားမှာလားဆိုတာတွေပေါ့နော်သူဒီအောက်ထဲမှာကျွန်တော်တို့ရွေးလို့ရမယ် indoor ဆိုလို့ရှိရင်လည်းဒီမှာ indoor runner ကြိုးခုံတာဘာညာပေါ့နော်အများကြီးပါပါတယ်ဒါလေးကပြီးနောက်တစ်ခု screen resolution နဲ့တော်တော်ကောင်းတယ် AMOLED display ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်တို့ screen display ကတော့ share ပဲကြည့်ရတာလုံးဝလှတယ်ညက်နေရပဲဒီဇိုင်းလေးလည်းလှတယ်ပေါ်လဲပေါ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေဒီ Mibro GS Pro လေးကိုဝယ်ယူချင်တယ်ဆိုရင်တော့မိတ်ဆွေတို့ရဲ့ SC မှာရပါတယ်ဖုန်းနံပါတ်က39943925 ကိုဆက်သွယ်မှာယူလို့ရပါတယ် Facebook page က m.me မြင်းဆောင်ပေါ့နော် GLONASS smart living လို့ရှာရင်လည်းတွေ့ပါတယ်ခင်ဗျအဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဒီနေရာမှာရနာခွင့်ပြုပါအောင်ခင်ဗျအားလုံးကိုကျေးဇူးများတင်ပါတယ်တတာ